တန်တရာထဲမှာသူများမကြည့်နဲ့ကိုကိုကိုလည်းပြန်ကြည့်မယ်ဆိုရင်တို့ဘယ်ကိုခྱི་အကျင့်ကျင့်သွားခဲ့တယ်လဲဟုတ်လားတမန်အရသမားကတော့ပြောမှာပေါ့ရန်ကုန်နေတဲ့လူကလည်းတို့မန္တလေးခဏခဏရောက်တယ်ဟုတ်လားဟိုခဏခဏရောက်တယ်ဒီခဏခဏရောက်တယ်နဲ့ခྱི་သွားတာပြောကြမှာပဲเนาะသို့သောတန်တရာခྱི་နဲ့ပြောမယ်ဆိုလို့ရှိရင်မှတ်ဖို့ရကဂတိ၅မျိုးဆိုတာအရင်မှတ်လိုက်လူတွေသွားနေတဲ့လမ်းကြောင်းကြီး၅ခုရှိတယ်သို့မဟုတ် destination ခྱི་သွားတဲ့နေရာငါးဌာနရှိတယ်ပေါ့ဂတိ၅ပါးလို့ခေါ်တယ်အဲ့ဒီဂတိ၅ပါးကဘာတုံးဆိုလို့ရှိရင်နိရယဂတိတဲ့ငရဲဘုံငရဲဘဝဟုတ်ကဲ့လားပြီးတဲ့အခါကျတော့တိရိသနာဂတိတိရိသံဘုံတိရိသံဘဝပေတဂတိပြိတ္တာဘုံပြိတ္တာဘဝနဲ့မနုဿဂတိလူဘုံလူဘဝဒေဝဂတိနတ်ဘုံနတ်ဘဝလမ်းကြောင်းကြီး၅သွဲခྱི་သွားရဌာန၅ဌာနရှိတယ်ပေါ့ကဲကောင်းပြီလူသားတယောက်အနေနဲ့ကြည့်မြန်မာပြည်မှာလူဦးရေပန်းပေါင်း50ကျော်ရှိအဲ့ဒီတန်ပေါင်း50ကျော်သောလူတွေဟာဘဝခྱི་ထွက်ကြပြီဆိုလို့ရှင်ဘယ်ကိုသွားတာများတယ်လဲဆိုတာမြတ်စွာဘုရားဒေသနာတော်နဲ့ကြည့်ရအောင်သူများနိုင်ငံတွေအသာထားကိုယ်နိုင်ငံကိုယ်ပဲကြည့်ဟုတ်ကဲ့လားမြတ်စွာဘုရားကဒီဒေသနာတော်ကိုဟောတော့မယ်ဆိုတဲ့အခါမှာတပည့်အောက်မှာထိုင်ရင်းကနေပြီးတော့ရည်ကြီးပေါ်ကမြူမုံကလေးတွေမြေမုံကလေးကိုယူပြီးတော့လက်သေးကုန်မတင်လိုက်တင်ပြီးတဲ့အခါမှာအနီးနားမှာရှိတဲ့ရဟန်းတွေကိုလက်တွေ့ပြတဲ့အနေနဲ့ကြီးငါလက်သေးကုန်မှာရှိတဲ့မြေမုံကလေးရဲ့ဟောဒီကဘာမှာရှိတဲ့မဟာပရိဝီမြေကြီးရဲ့ဘယ်ကများတုံးဆိုအရှင်ဘုရားတဲ့အရှင်ဘုရားလက်သေးပေါ်ကမြေမုံလေးကပြောမပြောပါတော့အောင်နည်းနည်းလေးပါကဘာမြေကြီးနဲ့နှိုင်းဆာလို့မရတော့အောင်ကဘာမြေကြီးကများပါတယ်လို့ဒီလိုဟောတာနော်ဒီလိုဖြည့်တဲ့အခါမှာမြတ်စွာဘုရားကပြောအဲ့ဒီတိုင်မှတ်ထားကြတဲ့ကြည့်နော်လက်သေးခင်ပေါ်ကမြေမုတ်ရဲ့ခြံထဲမြေကြီးပေါ်ကမြေမုတ်အဲ့ဒီတိုင်မှတ်ထားကြတဲ့လူဘဝကသေပြီးတော့လူဘဝပြန်ဖြစ်တဲ့လူကအဲ့ဒီလက်သေးခင်ပေါ်ကမြေမုတ်လောက်ပဲရှိတယ်ဟုတ်ကဲ့ဘဝခྱི་ကိုသွားတဲ့အခါမြမပြေမှာတန်ပေါင်း50သောလူတွေဘဝခྱི་ကိုသွားကြပြီဆိုလို့ရှိရင်လူဘဝကနေလူဘဝပြန်ဖြစ်တဲ့လူဟာအဲ့ဒါလောက်ကလေးပဲရှိဟုတ်ကဲ့အဲ့ဒါလောက်ကလေးပဲရှိတကဘာလုံးနဲ့ခြုံကြည့်မယ်ဆိုရင်အင်မတန်မှလူဘဝကနေလူဘဝပြန်ဖြစ်တာလူသေးလူဖြစ်အလွန်ကိုနည်းတယ်ဟုတ်ကဲ့လားမရှိဘူးလို့တော့မပြောဘူးရှိတယ်အလွန်ကိုနည်းတယ်ဘလောက်ထိနဲတုံဘလောက်ထိနဲတုံဆိုရင်ဖရာရဲ့လက်သေးကုန်ပေါ်ကမြုံမုံလေးလောက်ပဲရှိတယ်ဒါဘသူနဲ့နှိုင်းရှင်ပြောတာတုံးဆိုကဘာမြေကြီးပေါ်ကမြေနဲ့နှိုင်းရှင်ပြောတာနော်အဲ့ဒါကအမတန်နဲတယ်တဲ့ဒါဖြင့်ဘာတွေကများတုံလူသေးပြီးရင်ငရဲကြတာများလူသေးပြီးတော့တရိษံဖြစ်တာများလူသေးပြီးတော့ပြိတ္တဘဝရောက်သွားတာများတခါလူသေးပြီးတော့နတ်ဖြစ်တာရောဆိုအဲ့ဒါလည်းနဲတယ်လူသေးပြီးလူဖြစ်တာလည်းနဲတယ်လူသေးပြီးတော့နတ်ဖြစ်တာလည်းနဲတယ်ဟိုနဲเสียရှိဘာလို့လဲဆိုနတ်ကလူတဲ့အဆင်မြင့်သွားတာကိုအဲ့တော့လူသေးလူဖြစ်တာကရာခိုင်နှုန်းတိရာခိုင်နှုန်းသို့မဟုတ်ညရာခိုင်နှုန်းဆိုလို့ရှိရင်လူသေးပြီးနတ်ဖြစ်တာကြတိရာခိုင်နှုန်းပေါ့ဒီလိုပြောလို့တာပေါ့ဟုတ်ကဲ့လားเออลุบัวก็เตยပြီးတော့ငရေကြသွားတဲ့လူတွေကအများစုลุบัวကเตยပြီးတော့တရိษ္ဆန်ဖြစ်သွားတာတွေကအများစုမယုံမရှိနဲ့လေလူတွေကစားတောင့်နေတာတနေ့နဲသလားတတ္တဝါတွေလူစားတဲ့တတ္တဝါတွေမနဲဘူးတော့လူမစားတဲ့တတ္တဝါတွေအများကြီးရှိသေးတယ်အဲ့တော့တရိษ္ဆန်ဘုံဘဝဆိုတာနဲရမှာမဟုတ်တာဟိုအဲ့ဒါကြောင့်မလို့မြတ်စွာဘုရားဘဝခྱི་ဘဝခྱི་သွားတို့ရဲ့အ ਨੇ အများကိုတွက်ချင်လိုက်တဲ့အခါမှာတဲ့လူသေးပြီးတော့လူဖြစ်တာရဲ့လူသေးပြီးတော့နတ်ဖြစ်တာရဲ့အမတန်မှနဲတယ်န
Lưu tê vi rồi nghe chả đoá đấy. Lưu tê vi rồi chạy đạp chết đấy. Lưu tê vi trời sẵn chết đấy. Ê đà gặp bồ mẹ đấy. Học gần.